ရဲဝင်ထားတဲ့လက်နက်ကိုင်လူတစုရဲ့ဖမ်းဆီးခေါ်ဆောင်ခြင်းခံခဲ့ရတဲ့တောင်ကုန်းမြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD အားလုံးကိုလည်းအားလုံးကိုပြန်လှုပ်ပြီးပေးစီခြင်းနဲ့လို့အားလုံးကအမှုကိုတောင်းပန်ပါတယ်သူတို့အားလုံးလည်းအားလုံးကလည်းတိတ်ပြီးတော့ကြားမှာရေးကောင်းတာမဟုတ်သူတို့ပဲဒီသမီးတရားအောင်ပဲအားဒီမှာအားကိုရတယ်တောင်ကုန်းမြို့နယ်နောက်ဘက်55မိုင်ကွာဖောင်းခါကြီးပါကိုမဲဆွယ်စည်းရုံးမှုတွားရောက်ခဲ့တဲ့ NLD ပါတီရဲ့လွှတ်တော်ကိုယ်စားလှယ်လောင်း3ဟာအော်တိုဘာ12ရက်နေ့မနက်ပိုင်းမှာပဲလက်နက်ကင်လူတစုရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပါတယ်ဖမ်းဆီးခံခဲ့ရသူအလုံးတောင်ကုန်းမြို့နယ် ตัวอกางลงมาเว้ยเปลี่ยนเลยตายไล่ถองไล่นี่อยู่เลยสึกว่าอย่างไสบ่กล้าเปลี่ยนอ่ะแล้วก็คนเนี่ยเอาเอซีซีเนี่ยเปลี่ยนเอาสิชินเอลีงานักงานโนเนี่ยตั้งอยู่ที่ตั้งไปอ่ะเอากรีเอเกลุยลูกเข้าเลยอกงดูก็วายๆพี่กูญีน่ะป่ะเนาะเปลี่ยนเอาเอาลงไปบาดูอย่าหาหลอกไปปุ๊ชินตาพุลุสู้ตู้มาเปลี่ยนลงมาไม่ตู้มาดิลงมาเปลี่ยนนี่ အမှန်နဲ့မဲဆန္ဒနဲ့ပြည်နယ်လွတ်တော်ကိုယ်စားလှယ်လောင်းဦးမင်းအောင်ရဲ့ဇနီးဒေါ်မြောင်ဝီကိုဆက်သွယ်မေးမြန်းရမှာတော့စိတ်ထိတ်ခိုက်နေတာကြောင့်အင်တာဗျူးဖြေဖို့အစဉ်ပြေမှာမဟုတ်ဘူးလို့ပြောပါတယ်ရွေးကောက်ပွဲနေ့ချိန်မှာ ဒီနေ့သဘောထားရှိတယ်အဲကျွန်တော်တို့ဘခုသဘောထားရှိတယ်အဲကျွန်တော်တို့ဒီပါတီရဲ့အားလုံးသဘောထားရှိတယ်ပါတီဘခုလူကြီးတွေလို့ဆုံးဖြတ်မယ်ဆိုတာဒါဝတ်ကျွန်တော်စောင့်ကြည့်လွတ်တော်ကိုယ်စားလှယ်လောင်းတုံးဖန်စီခံရတဲ့ကိစ္စနဲ့ပတ်သက်ပြီးကျန်းဖက်ဥပဒေပုံမှန်နဲ့အမှုဖွင့်ဆောင်ရွက်နေတယ်လို့တောင်ကုန်းမြို့မှာရဲစခန်းမှာရဲမှူးတန်းနိုင်ကမြန်မာနောင်းကိုပြောပါတယ်ဒီအမှုဖ
ဒီနေ့ကတော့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